တင်းရဲ့ TikTok မှာတငယ်ချင်းတွေတစ်ထောင်စီးပဲမယ်မကြည့်ထွက်နိုင်သေးဘူးဒါဆိုရင်မိတ်ဆွေတင်းတည်ချက်ချင်းလုံငန်းအကောင့်ကိုပြောင်းရပါလိမ့်မယ်မိတ်ဆွေလာပါမင်္ဂလာစွာကြိုဆိုပါတယ်ပထမဦးစွာတင်း profile of all တွေအဆက်ကလေး30စီးပါတယ်အဲ့ဒါကိုသွားနှိပ်လိုက်ပါထို့နောက်အောက်တွင်ဖော်ပြထားသော setting နဲ့ privacy တို့တွားပါ၎င်းကိုနှိပ်လိုက်ပါပြီးရင်အပေါ်ဆုံးမှာအကောင့်လို့ရေးထားပါတယ်၎င်းကိုနှိပ်လိုက်ပါပြီးရင် switch to business account ကိုနှိပ်ပြီးခဏဆောင်လိုက်ပါခဏဆောင်ပြီးဒီလို interface ပေါ်လာပါလိမ့်မယ်အဲ့ဒါကို next နှိပ်လိုက်ပါ now next လို့ now ဒီလိုပဲ next ဆက်တိုက်လုပ်လိုက်ပါထိုပြီးသည့်နောက် choose a category အောက်တွင်တင်းသည့် education and training အမျိုးအစားတစ်ခုခုကိုရွေးချယ်နိုင်ပါသည်ဒီ email ထဲမှာယခုခဏရပ်တန့်ပြီး skip ကိုပဲနှိပ်လိုက်ပါ profile completed create video now သို့မဟုတ် video ဖန်တီးပါလို့အနည်းအောက် interface အောက်ချက်ရှိ maybe later ကိုနှိပ်လိုက်ပါထို့နောက်အောက်ချက်ရှိ e-clo ကိုနှိပ်ချင်အဖြစ်တင်းဒီ profile ထဲသို့ပြောင်းဝင်နိုင်ပါသည်ဤ video ကိုကြည့်ရှုသည့်အတွက်အထူးကျေးဇူးတင်ပါသည်